ဒီကနေ့ဆက်လက်တင်ဆက်ပေးခြင်းနဲ့စောင်းပါတပုတ်ကတော့ကိုလာဆိုဝေရေးသားတဲ့ C+ ရသွားတဲ့ ASEAN ထိပ်သီးဆွေးနွေးပွဲ report ကဆိုတဲ့စောင်းပါလေးပဲဖြစ်ပါတယ်။ ASEAN ထိပ်သီးဆွေးနွေးပွဲမှာမြန်မာအရေးကိုတောက်ကြာနေကအကြိတ်နဲ့ဆွေးနွေးခဲ့ကြတော့လေဆရာနာသိန်းဖွဲ့ကိုဖိအားပေးမဲ့လုပ်ရက်အနေငယ်မှအပထူးထူးခြားခြားထွက်ပေါ်လာခြင်းမရှိခဲ့လို့လေးလာသူများကသုံးသပ်ခဲ့ကြပါလေမြန်မာအာဆီယံရဲ့မိသို့သောအဆင့်ဆွေးနွေးပွဲများတွင်မဆူပိတ်ပင်သွားရင်လက်ရှိဥက္ကဋ္ဌဖြစ်လာမဲ့အင်ဒိုနီးရှားသမ္မတမှတွန်းတွန်းတိုက်တိုက်လှုပ်လာတော့လေလာအိုထိုင်းနဲ့ကမ္ဘောဒီးယားတို့မှထိုသို့လှုပ်ပါကမြန်မာအဖွဲ့ဝင်ဖြစ်မှရစဲလိုက်တဲ့သဘောမျိုးဖြစ်နေသည်ဆိုကကန့်ကွက်လာ၍လိတ်ခဲတယ်လည်းဖြစ်ခဲ့ရတယ်လို့ဆိုပါတယ်။သို့သောကြီးညာချက်ထွက်ပေါ်လာတဲ့အခါအခြေအနေရလိုအပ်လာလျင်ပြန်လည်သုံးသပ်သွားမယ်လို့ပါရှိလာခဲ့ပါတယ်။လွန်ခဲ့သောနှစ်နှစ်နီးပါးက၎င်းတို့ချမှတ်ခဲ့တဲ့အချက်၅ချက်ကိုသာမြန်မာပြည်အရေးဖြည့်ရှင်းနိုင်မဲ့မှတ်ချက်အဖြစ်ဆက်လက်ကင်ဆွဲသွားမှာဖြစ်ပြီးအဆိုပါအချက်များကိုအကောင့်ထည့်ဖော်ရေးအတွက်အချိန်ကာလတတ်မှတ်ဆောင်ရွက်ရေးမြူသားညီညွတ်ရေးဆိုရနဲ့ထိတွေ့ဆက်ဆံသွားရေးများကို၎င်းတို့အချင်းချင်းကြားသဘောတူညီမှုမရနိုင်၍နိုင်ငံကြီးဝန်ကြီးများဆင့်အစည်းအဝေးတွင်ဆက်လက်ဆောင်ရွက်သွားကြဖို့တာဝန်ပေးလိုက်ပြန်ပါတယ်မြူသားညီညွတ်ရေးဆိုရရဲ့သက်ဆိုင်ပတ်သက်နေသူအားလုံးနဲ့ဆွေးနွေးရေးကိုအာဆီယံဥက္ကဋ္ဌရဲ့အထူးတန်တမာမှအလွတ်တဘောပုံစံမျိုးဆက်သွယ်ညှိနှိုင်းသွားရန်မူကိုချမှတ်နိုင်ခဲ့ပါတယ်အင်ဒိုနီးရှားသမ္မတဂျိုကိုဝီဂျိုကိုဝီဝီတို့ကတော့နိုင်ငံအတွင်းအခြေအနေများပို၍ဆိုးရွားလာနေမှုအပေါ်လွန်စွာစိတ်ပြတ်နေမိကြောင်းမြန်မာကျောင်းအာဆီယံအခြေအနေရတောင်းဆိုလာတဲ့အတိုင်းလုပ်ရမယ့်အနေအထားရောက်အောင်မလုပ်သင့်လို့အစည်းအဝေးပြင်ပတွင်ပြောဆိုသွားခဲ့ပါတယ်၎င်းတို့အကောင့်ထည့်ဖော်ရေးအချက်15ချက်ဒီလဲလက်တွေ့မှာအမှန်တကယ်အောင်မြင်နိုင်မှုရှိမရှိဆိုတဲ့မေးခွန်းကထွက်ပေါ်လာခဲ့ပြီဖြစ်ပါတယ်မဲအောင်လိုင်းဘက်ကတော့ပြည်ရင်းစစ်ကိုအနိုင်ရရေးအတွက်လူမှုအပေါ်နီးမျိုးစုံသုံးတဲ့အကြမ်းဖက်လုပ်ရက်များနဲ့လောင်းကြီးထက်လာမှုများကြောင့်ပြည်ရင်းရေးလို့အကြောင်းပြ၍ရတဲ့အနေအထားမှနိုင်ငံတကာအနေနဲ့ပါဝင်ပတ်သက်လာအောင်မရမကဖိတ်ခေါ်နေပါတယ်။အားလုံးဟာလည်းဘုံမိနိုင်ငံရေးအရာလွန်စွာရေးပါတဲ့ဒေသတွင်းစရံနဲ့ဂရာဖီပေါင်းထားတဲ့လူတဦးပေါ်ထွက်လာနေတဲ့အရေးကိုမျက်ဝါးထင်ထင်တွေ့မြင်လာကြရကတုံလုံးနေကြပြီကိုနယူးဇီလန်ဝန်ကြီးချုပ်ရဲ့အပြောမှာအထင်ရှားတွေ့မြင်နေရပါတယ်။ဒီမိုကရေစီအရေးတိုက်ပွဲဝင်နေသူများကွန့်မြစ်ခဲ့ခြင်းဟာဒေသတစ်ခုလုံးအတွက်အမဲဆက်ကြီးဆွန်းထွင်းသွားခဲ့ပြီဖြစ်တယ်လို့နယူးဇီလန်ဝန်ကြီးချုပ်မစ္စစ်ဂျေဆင်ဒါအာဒန်ကအရှိအာရှထိပ်သီးဆွေးနွေးပွဲမှာပြောဆိုသွားခဲ့ပါတယ်။မြမအရေးကြောင့်ရှေ့လျှောက်ဘာရီဆက်ဖြစ်လာနိုင်ဒီကိုအလေးနက်စဉ်းစားရတော့မယ့်အချိန်ဖြစ်တယ်လို့ဆိုပါတယ်။အထူးတန်တမန်တွေတယောက်ပြီးတယောက်ဆက်လက်လွတ်နေုံဖြင့်အခြေအနေထူးလာမယ်မဟုတ်လို့သူမကပြောကြားသွားခဲ့ပါလေဒီချက်ပို့ပြီးဘာလို့ပေးနိုင်မလဲဆိုဒီကိုသာဆွေးနွေးကြရမှာဖြစ်ကြောင်းသူမရဲ့မိန်ကွန်းမှာထည့်သွင်းပြောဆိုခဲ့ပါလေအရှိအာရှထိပ်သီးဆွေးနွေးပွဲမှာခေါင်းဆောင်များရဲ့မိန်ကွန်းကိုသိဝင်မရတော့လေသူမကတော့လူသိရှင်ကြားထုတ်ပြန်သွားခဲ့ပါလေမြန်မာနဲ့ပတ်သက်၍ခေါင်းဆောင်များကမိမိတို့ထင်မြင်ချက်များကိုပွန်ပွန်လင်းလင်းပြောကြမှသာဖြစ်မယ်မြမအရေးအားခေါင်းဆောင်တူးချင်းစီရဲ့ရေချင်းများကိုစမ်းသပ်စစ်ဆေးနေတဲ့ပွဲပင်ဖြစ်တယ်လို့ဆိုပါတယ်ဂျိုးဘိုင်ဒန်ဟာမကြာမီကပြီးဆုံးသွားတဲ့အမေရိကန်ကွန်ဂရက်နဲ့စီနေအမတ်များရဲ့တက်တန်းလေရွေးကောက်ပွဲမှာအသာစီးပြန်လဲရရှိသွားတဲ့အတွက်ဘာလီမှာရှင်ချင်းဖင်နဲ့တွေ့ဆုံတဲ့အခါအထက်စီးမှပြောနိုင်ဆိုနိုင်ရှိသွားပြီးဒေါ်နယ်ထရန့်တကြော့ပြန်လာနိုင်သည်ဆိုသောတန်တရာများမှေးမိန်သွားအောင်ပြုလုပ်နိုင်ခဲ့ပြီဖြစ်ပါတယ်။ဂျိုကိုဝီကတော့ယူကရိန်းအရေးမြန်မာအရေးနဲ့တောင်တရုတ်ပင်လယ်အရေးများကြောင့်မိမိတို့ဒေသအားစစ်တိုက်ပွဲကြီးကိုစစ်တလင်းမဖြစ်အောင်ကာကွယ်သွားမယ်လို့ပြောဆိုခဲ့ပါတယ်။ပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်။ရုံမှာရက်ဆက်အကြမ်းဖက်စစ်အုပ်စုမုတ်ချကြဆုံးရမယ်။